အဲ့တော့ဟိုတရားကြတော့အခုထပ်ပြီးပြောမှာကထုံးစံနဲ့ပုံကွန်တို့ခြေနေပွားလိုက်ပေါ့နော်ပြီးတော့အင်းမေအဂျက်စမန့်နဲ့မှာရှိတယ်သူ့ရဲ့ဒီဟာတွေအကြောင်းပေါ့အဲ့မှာမှာလေဗယ်ဆိုတာကကာလာလင်းပေါ်နေပါတယ်ကြည့်ရတယ်ဒါကတော့သိပါနေမယ်နော်သုံးခုမှာပါပဲဒါတော့သူဒီသူ့ရဲ့ဒီဘက်ကတန်ဖို့ကိုအင်ဖို့ကဲဒီဘက်ကတန်ဖို့တင်တာသူဒီ highlight နေရာတွေကိုရင်းအောင်လုပ်တာဖြစ်ပါတယ်အဲ့တော့သူဒီ highlight ကိုကိုစားပြုတယ်မိတုံးဆိုတာက သူကဘလိုလဲဆိုတော့သူအဖြူဘက်ကိုသွားလိုက်အပေါ်ကအဖြူရောင်ကြီးအုပ်လိုက်တဲ့ပုံစံဒါဆိုရင်တော့အဖြူကြီးဖြစ်သွားမယ်နော်တဖြည်းဖြည်းနဲ့အဖြူကြီးအုပ်လိုက်တဲ့ပုံစံဒါဒီတဖြည်းဖြည်းနဲ့အနက်ကြီးအုပ်လိုက်တဲ့ပုံစံဒီလိုသွားလာမယ်နော်အဲ့လိုပဲသူ့မှာအာချီဗီဖြစ်တယ်လို့သူ့မှာရက်ဂရင်းဘလူးရှိတယ်ရက်ဆိုတာလည်းအဲ့တိုင်းပဲသူဒီလိုတင်လိုက်ရင်အနီဘက်သွားမယ် ဒါဆိုရင်တော့ရက်အနီဘက်ကိုသွားမယ်သူအခြေခံကတော့ဒီဘက်ချက်ကိုအဓိကအခြေခံတာပေါ့နော်အဲ့တော့ဒါဆိုရင်ဒါအနီရောင်တင်လိုက်သူအနီရောင်ဘက်ကိုသွားမယ်ဒါဒီရှင်းပြောရင်လင်းနေတဲ့နေရာတွေအနီရောင်ဘက်ကိုသွားမယ်သူသဘောတရားတွေ့တယ်ဒါဒီအလင်းဒါဒီမစ်တုံးထိုက်လိုက်အလင်းเนาะမစ်တုံးဆိုတာလည်းဒါဒီရှဲကိုမှောင်ပြောတာအဲ့တော့ဒါကိုသူကဒီဘက်ချက်ကိုကိုစားပြုလာဖြစ်တယ်လို့သူဒီလင်းနေတဲ့
မောင်လေးရဲ့နေရာတွေကိုအနီးဘက်ပြောင်းလို့မမရအောင်ဟောဆိုလို့ရ level မမရအောင်သူကလင်းနေရနေရာတွေကိုပဲအနီးဘက်ပြောင်းလို့ရသူကဒါဆိုလေလင်းနေရနေရာတွေကိုဆိုင်ဘက်ပြောင်းလို့မရဘူးလင်းနေရနေရာတွေကိုမဟုတ်လင်းနေရနေရာတွေကိုဆိုင်ဘက်ပြောင်းလို့မရအောင်မောင်လေးနေရာတွေကိုပဲဆိုင်ဘက်ပြောင်းလို့ရဟောဆိုဒီဘက်ချင်းကလုံးဝ share row ကအပိုင်းစီးယူရတာဒီဘက်ချင်းက highlight ကအပိုင်းစီးယူရတာနော်ဒီလိုနေတာဖြစ်နေတယ်ဒါကြတော့လေသူကဒါဆိုရင်အနီးကိုအုပ်သွားမယ်ဒါဆိုရင်ဆိုင်ရအုပ်သွားမယ်ဒါကခုနကတူလို့ရမှာနော် inverse color တည်ရပါတယ်ဒါလေးလည်းအတိုင်းပဲဒါဆိုရင် blue ဆိုလို့ရှိရင်ဒီဘက်ချင်းက blueဒီဘက်ဆန်ကရဲလို့သူ့ရဲ့ဆက်နေမဲ့ကာ။ဟုတ်ဒါကတော့ပိုလိုအပ်တယ်လို့ခုပုံလေးကိုချိန်ကြီးလို့ရတယ်။အဲ့မှာမှဒီကောင်လေးပြောပြချင်တာကကြတော့ဒါကသူကအလေလက်ဒီကောင်ကတိတ်ပြီးမလိုအပ်ဘူးပေါ့နော်။ဒီကောင်ကကြတော့အမှောင်။ဒါကိုယူလိုက်အခုအပြာကိုခလေးတစ်ချက်နှိပ်လိုက်ပြီ။အပြာတွေကိုလုံးဝမဲသွားအောင်သူကလုပ်ပလိုက်တာ။နော်။ကိုလိုနှိပ်လိုက်အပြာတွေလုံးဝမဟုတ်ပါဘူး။ကိုနှိပ်လိုက်တဲ့အကြောင်းသူကမှောင်သွားအောင်မဲသွားအောင်လုပ်ပလိုက်တာ။ဒါဆိုလိုက်တယ်မဲ့ဒါဆိုရင်ဟိုကိုနှိပ်လိုက်တဲ့နေရာကိုဖြူသွားအောင်နေမလို့။အခုအသားရေဆိုလေဒီနေရာကြီးကိုဖြူသွားအောင်လုပ်ပလိုက်ကျန်တဲ့ကာလာတွေသူစိတ်ဝင်စားဘူး။သူကဒီကောင်ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီကောင်ကသူကဖြူအောင်လုပ်ရတော့မယ်။အဲ့တော့ကျန်တဲ့ကာလာတွေကဒီကောင်ကဖြူလိုက်ပြီဆိုတဲ့ကောကျန်တဲ့ကာလာတွေကလိုက်ပြီးတော့အကြောင်းတင်မှရတယ်။အဲ့တော့ကျန်တဲ့ကာလာတွေကသူကအပေါ်လုံးကိုအကြောင်းကောက်ပြီးတော့ချိန်သွားတာတင်သွားတာ။ဒီလိုသဘောမျိုးဒါ level သဘောပေါ့နော်။ပုံညာရှိညာရှိသလိုထက်ကွန်ပြီးသုံးလို့ရတယ်။ auto level auto control auto ကာလာတွေကျတော့တက်ပုံစံတွေမှာများသွားပြီးသုံးတယ်။အမြန်လေးပေါ့နော်။သူကကျတော့ auto ဖန်တီးပြီးသွားတာ။ auto control ဆိုတော့ auto control ပေါ့။အဲ့တော့ဘယ်နေမှာဒါအော်တိုကာလာတော့တုံးလို့အဆင်မပြေမတုံးနဲ့ပါဒါရောက်ဘယ်နေမှာတုံးများကြလဲဆိုတော့ဒီတုံးဝင်လဲဆိုတော့ဖုန်းလို့ဖုန်းနဲ့ရိုးဖုန်းလို့ပေါ့ရိုက်ထားတဲ့ဟာတွေမှာတော့အတုံးနေတယ်နော်ကင်မရာဒါဆိုကင်မရာကောင်းတဲ့နဲ့ရိုက်တာဒီလိုဟာတွေမှာတိတ်ပြောင်းလဲမှုရှိမှာမဟုတ်ဘူးဘာလို့ကင်မရာမှာသူ့ဟာနဲ့သူကာလာကွန်ဆော့ကသူ့ဟာနဲ့သူပါပြီးသားလေအဲ့ဒါကြောင့်အဲ့ပြီးတော့လေကဖ်ကြတော့လေထုံးစံတိုင်းသူက level တိုင်းပဲမောင်းပဲလဲမောင်းပဲလင်းပဲနော်ဒီလိုပဲသူ့မှာပြီးတော့လို့ရှိရင်သူ့မှာလေ RGB ဆိုတာရှိတယ်ဒါကြဆိုလို့ရှိရင်လေဒါဆိုရင်အနီဘက်ဒါဆိုရင်ဆိုင်ရဘက်တော့ဒီလိုရှိမယ်အဲ့မှာမှကိုကအမြန်နည်းနဲ့ညသောအဖြစ်ကိုတုံးကြတာဒီနန်းထဲကနေပဲလိုက်တာလေးကိုတုံးလိုက်တယ်ဒါဆိုသူ့အတိုင်းသူအော်တိုလင်းတော့အော်တိုလင်းတော့သူတကယ်လိုက်နေနေပြင်မာတကယ်လည်းရှိခဲ့မယ်မနက်ခင်းနေပေါ့နော်အပြင်မှာလင်းနေပါလာခဲ့မယ်ဆိုရင်သူကဒီနေ့တိုင်းပဲဒါရဲ့လင်းတော့မှဖြစ်တဲ့အတွက်အနီကိုတုံးတယ်ဒါကပဲတဘောနော်ကာလာဘဲလက်စ်ဒါအရေးကြီးပါတယ်ကာလာဘဲလက်စ်မပြောခင်မှာ bright နဲ့ console ကလွယ်လို့ bright နဲ့ console ကိုအရင်ပြောသွားမယ်နော်right net console ကြတော့သူ့ရဲ့သဘောတရားလွယ်ပါတယ် right net ကိုတင်လိုက်မယ်ဆိုရင် console ကိုခြာပေးရမယ်နော် console ကိုဟို right net ကိုခြာမယ်ဆိုရင် console ကိုတင်ပေးရမယ်ဒါပေမဲ့အဲ့မှာမှတစ်ခုပြောစရာကပါလဲဆိုတော့ right net တင်ပြီးတော့ console ခြာတာကဘာမှထွေထူးပြောစရာမရှိဘူးဒါပေမဲ့ right net ကိုခြာပြီး console ကိုတင်လိုက်ခင်ရင်တော့သူဒီသူ့အင်းကြီးရောင်းနေသည်ရဲတက်သွားတော့နော်ဒါမျိုးကြီးကြလို့ရှင်တော့ okay ပေးပြီဆိုရင်သူ့ကို control ယူရရနေပြီးတော့ saturation ကို -20 ဒါမှမဟုတ် -30-30ပေါ့ -30 ပေါ့နော်အဲ့လိုမှဟိုမဟုတ်ဘူး -20 ဒီလောက်တော့ပြန်ပြီးချပေးရမှာဒါမှကာလာပြန်ပြီးတော့ညင်သွားပါနော်ခုနကလိုမရဲနေတော့ပါသဘောပေါ့နော် right နဲ့ console ကိုလွယ်ပါတယ်သူဒီစက်ညင်မဲ့ theory ကသွားတာအဲ့မှာခုနကတော့ main ပြောပြခြင်းက color balance က main ဘာလို့ပြောပြခြင်းလဲဆိုတော့သူကလည်းသူ့မှာရှိပါတယ်ဒါစက်ညင်မဲ့ရောင်းနေဆိုင်ရမှာညင်တာ yellow red green blue
तू आ जा रहा कुना रहा लेवल रो बालो जा रहा हाइलाइट नहीं आ गया उमा रगो जुड़ा हाइलाइट नहीं आ गया अंडिया वेज जुड़े रहा है ऐडो हो हाइलाइट डी टीम है तो अंडिया खुले टीम हो यार नो वो बाले शेरो सोल्यूशन है अंडिया तो अभी शेरो चालू मिला हु शेरो सोल्यूशन है अंडिया सेंड में साइन हो तो पंजा पी रहा है तो वो म्यूरी तो आ रहा है वो लू अदलू पी भी मिला फिर तो वाले जाऊँ यू वो लोग अब वो उड़ा के बोल रहे जाऊँ यू कुछ वाले बोल रहे लोग काला बहने जरा हो बाओ काला बहने जरा जाऊँ तो मिस लोग लेते जॉब ही लेते उमा अनिवे तो हमें सोए अनियाओं ने ओरिजिनल सीन ही काला जाऊँ तो जॉब ही करो पंजा पंजा में पी नो ऐसे में वाओ तो आ रहे हैं सोले वाने तो वो आउ मशीन है काला ने वो जॉब ही तो आ चुके थे पंजा पंजा में पी नो तब वो निरा ने ची लो यार निरा चुके थे अरे तुम आदि निरा पाले सोलो सीन आदि शेरो मेटो हाईलाइट शेरो यू यार का मा शेरो को यू भी रो अनियो तो हमें सोए माउने निरा रे थी अनियाओं के द्वारा नो रात को जिन लोग लिया था अभी अरे माजना तो हमें सोए माउने निरा थी माजना के द्वारा भी अरे वे हाईलाइट को यू यार अनियाओं पे गुटो हमें सोए लेने निरा रे थी वो अनियाओं के द्वारा भी साया पे गुटो हमें सोए लेने निरा रे थी साया के द्वारा नो ये बेलो काफ लो मामिया काला बेरस माया तो अभी नो ये तू अपो कौन है सोए तू अतु काला वो आवा सीने काला मिस लो भी ऐ मामा मेटों जा रो तू आ मेटों लो बालो मा जा रो पे ब्या जना का ले माई को कोजा भी रे जा मेटों को जुया रे का मा नो ले माई को कोजा भी रे यांग दी अनी ने ओवा नो अनी ने ओवा ले माई को कोजा भी रे यांग दी अमाओ माई को कोजा भी रे यांग दी ब्लू अप्या ने सायन सेम या नो गाउ ने म्या वो सो लो या दीपों को अनी ने ओवा ने देन लाइ रे का मा दीपों दी लीन तो रे लीन तो रे पोवा नो एरो तू साया वो छा भी अप्या बे उठे ने रे खा जाए पोवा बापे तोले सो माओ माओ यांग तोले माओ तोले ला มองว่าอยู่ล่ะมองว่าอยู่ล่ะโอ้ดูดาแล้วบลูนี้เนี่ยตีรู้อย่างเลยสรุปดูเลยดิกูอ่ะคอนโทรลปีเนี่ยนี่แหละกูอ่ะเดินได้ดิผมว่าเล่นตัวได้ดาแล้วกาลาดิโอรี่อ่ะอยู่เลยลงว่าเย็นโทรลไม่ได้อย่างเนาะคุณน่ะบาไปโหลดเลยสรุปอะกูเอ้ยไอ้เหรอโอเคจะไปกินซ่าไม่ใช่ป่ะถ้าคุณน่ะกาลาดิโอรี่อ่ะแล้วกูอ่ะเปียๆไปได้เลยเนาะไอ้เหรอมันน่ะแค่เนี่ยเดียวมันน่ะแค่เดียวเนี่ยอย่างจริงอ่ะ อวาสิเล็งมองวะเนาะอวาไปถ่าบ่เล็งมองว่ากาลาดีกว่ากาลาไว้มาบ่าได้ด้วยกาลาไว้ဆိုတာဒီလိုသူ့ရဲ့ကာလာဖော်မတ်မှာမပါအကြီးကြီးစေးမိုင်းကမပါတော့ကာလာတဘောပဲမပါတဲ့ကာလေးမိုးဖေးလဲအဝါပဲထောင်းမနက်ခင်းအဝါအဲ့တော့မနက်ခင်းအဝါဖြစ်ပြီဆိုတဲ့ဟိုကညာဘက်ကအဝါရဲ့စက်ညမဲ့ဖြစ်တာနော်အဝါရဲ့စက်ညမဲ့ဖြစ်ပြညင်းလို့မရတဲ့အရာနော်အဲ့တော့လုံးဝသူ့အပြာဘက်သွားလိုက်ပြီဆိုတာန
ဒါအမောင်ပိုင်းကိုကိုစားပြီးတဲ့ရောင်ကြီးကိုကဒီပုံလေးကိုမှောင်နေတယ်ဆိုလို့ရှင်ဆန်ရံနဲ့ဘလူးလေးကိုနည်းနည်းတန်းပြလိုက်ဒါဆိုဒီပုံလေးကအမောင်ပိုင်းရောက်တယ်ကိုတုံးနေတယ်ကိုလုံးနေတဲ့ပုံကအမောင်ပိုင်းဆိုလို့ရှင်လေဘလူးနဲ့ဆန်ရံဘလူးနည်းနည်းတန်းပြလိုက်ဒါဆိုရင်ပြီးမှတော့ကိုကကာလာဖောက်ချင်တဲ့နေရာတွေကိုကကြိုက်တဲ့နေရာဖောက်လေကြိုက်လို့ဖောက်ပြရတယ်ဒါပေမဲ့သူ့ကိုအဲ့လိုလေးတန်းတာပဲဒီပုံလေးကြီးလိုက်တာနဲ့အမောင်ပိုင်းဆိုတာတိတာလေအလင်းပိုင်းဆိုလည်းကုနာလိုကာလာပေါ့နော်အဲ့တော့ဆဲတို့ကတော့ကုနာလိုဆဲတို့ကတော့ကိုမှောင်နေတဲ့နေရာဟိုအရေးကြတဲ့နေရာတွေကိုသူကသူအကြောင်းပြောင်းလဲဒါတော့ကိုကိုပါကိုအသုံးပြုလို့ရမယ့်နေရာတော့ပေါ့အဲ့မှာ highlight ကိုပြောပြချင်တာပဲ highlight ကြတော့သူကမြေတုံးနဲ့ပြောင်းပြန်ဘယ်လိုလဲဆိုတော့ဟို highlight မှာကြတော့သူကမြေတုံးမှာကြတော့အပြာနဲ့ဆန်ရံနဲ့အမှောင်ပိုင်းကိုကိုစားပြုလို့ပြောတာနော် highlight မှာကြတော့အပြာနဲ့ဆန်ရံနဲ့ကကြတော့ပုံလေးကိုကြည်သွားစေအလင်းကိုကိုစားပြုတယ်အမှောင်ကိုကိုစားပြုတယ်မပြောဘူးနော်အဲ့ပုံကိုကြည်သွားတယ်မြေရင်းအခုဘလူးလေးကိုတင်ပြီးတော့ဆန်ရံလေးကိုတင်ပြီးတယ်ပုံကခုနကဆန်ပို့ပြီးတော့ကြည်သွားတယ်လားကြည်တက်သွားတယ်အဲ့တော့ကိုပုံတပုံကိုကပုံလေးကိုជីជីလေးလေးလှုပ်ရှင်တယ်ဒီပုံလေးကိုတာမန်တဲ့အမြင်ထူးဆန်းအောင်ជីជីလေးလှုပ်ရှင်တယ်ဆိုလို့ရှင်ဒီလိုလေးဖန်တီးလို့ရတယ်ဆိုလို့ရပုံတော်မှာ error ဖြစ်ပြီးပြောက်သွားတာရှိတော့ဝိထားရတော့เนาะအဲ့မှာဟိုပုံလေးပြည့်ပြင်သွားတဲ့ဟာဒါ online မှာကြည့်လို့ရေး group ထဲမှာကြည့်လို့ရေးတခါတင်ဘူးလေ
ဆိုလို့ရဒါလည်းကိုယ့်ဘာကိုလက်တွေ့လုပ်နေတဲ့ပြန်ပြပါမှာအဲ့တော့ပုံတစ်ပုံအဲ့လိုနေနဲ့ control B နဲ့လုပ်တဲ့အခါမှာဆိုလို့ရသူက highlight ဆိုတာကအလင်းကြီးရဲ့နေရာပဲပြောတာ highlight ဆိုတာက highlight ဆိုတာနင်းနေတဲ့နေရာသူကအဲ့အလင်းကြီးရဲ့နေရာလေးကိုသူကအပြာလေးနဲ့ဆိုင်ရလေးတန်းပြီးတဲ့အခါကျမျက်လုံးလေးအေးသွားတာပေါ့နော်ရေရောကောင်းငင်ရောမျက်လုံးအေးနော်အဲ့တော့ဆိုလို့ရအဲ့ဒါကြောင့်မို့တာက highlight ကိုမျက်လုံးအေးရမှန်ပဲသူ့ကိုမစ်တုံးအနေနဲ့ရှေးတုံးအနေနဲ့တုံးတဲ့အခါမှာသူဒီအမှောင်ကိုကူစားပြီးတဲ့အကြောင်းဖြစ်တော့ဘလို့ကမျက်လုံးအေးနေတဲ့အကြောင်းရှိဘူးအဲ့တော့သူ့ကိုပင်နေရာမှာတုံးတဲ့ဆိုတော့ highlight ကိုယူလာပြီးတော့ highlight ဆိုတာအလင်းကြီးရဲ့နေရာအလင်းကြီးရဲ့နေရာလေးတွေကိုအပြာလေးတွေဆန်လေးတွေတန်းပြီးလိုက်တဲ့အခါကျတော့သူ့ပုံလေးကပုံပြီးတော့မူလထက်စားပုံပြီးမျက်လုံးအေးသွားတယ်အဲ့တော့ကုပုံလေးကိုသူကမျက်လုံးအေးအေးလေးနဲ့တချို့မြင်မှုပါလိမ့်မယ်ကာလာပိုင်းမှာကြည့်လိုက်တဲ့ပုံလေးမျက်လုံးအေးနေတယ်ဒီတော့ဆိုတော့သူက highlight နဲ့တွားပြီးတော့ဖန်လေးရတယ်ဟုတ်တာပဲဒီစီတော့မရှိဘူးရှိပါတော့နော်သူကလည်းသူဒါ theory က theory ကတော့ရတော့ခုန inverse color သဘောတရားကိုဒါဟိုပြောပြလို့ရတယ်ဒီလိုဟာတွေကြောင့်ကိုကတော့ကိုပုံနေကြအောင်မူတည်ပြီးတော့ကိုပုံအလင်းမောင်မောင်မူတည်ပြီးကိုကိုချိန်ကြီးရမယ်ဟာလေးနော်အဲ့တော့ဒါကိုညာရှိညာရှိသလိုတက်ကုန်ပြီးကိုကိုဖန်